ကောင်လေးမျိုးဆုံလို့နေတဲ့အချိန်မှာငှက်ကဆုံကျိုးနဲ့ညှိပြီးတော့တေဆုံးလို့သွားပါတယ်ငှက်ကအကြောင်းအကြီးမွေးထားတဲ့ငှက်ဖြစ်ပြီးတော့မှကြမွေးလုံးနေတဲ့နာကိုငှက်ပြုတ်ကျသွားတဲ့ခါမှာတော့ကြက်ထင်ပြီးတော့စပုံမှုကလည်းအမွေးတွေကိုနှုတ်လိုက်ပါတယ်ကောင်လေးနှစ်ယောက်ပြေးလာပေမဲ့မမီတော့ဘဲနဲ့ကြက်သားနဲ့ငှက်သားကရုံးနေတဲ့ဟင်းတဲ့ခွက်ကိုကျောင်းရဲ့ကန်ထဲမှာကျောင်းသားတွေရောဆရာတွေရောအကုန်လုံးကအားရပါရစားနေကြတာပါကောင်လေးကငှက်သားမှန်းသိတဲ့အခါမှာတော့မစားတော့တခြားဆရာတွေကစားကောင်းတာကိုဘာလို့မစားတာလဲလို့မေးပါတယ်ကျောင်းလုပ်တဲ့သူကလည်းငှက်ကိုလိုက်ပြီးတော့ရှာပေမဲ့မတွေ့တဲ့အခါမှာစပုံမှုကဟင်းလာပို့တဲ့အခါမှာတော့ထမင်းစားဖို့လုပ်ပါတယ်ကြက်ချောက်ကိုကန်ကြီးလိုက်တဲ့အခါမှာတော့ကြက်မဟုတ်ဘဲနဲ့ငှက်ရဲ့ချောက်ဖြစ်နေတာတည်သွားရပြီးစပုံမှုကိုချက်ချင်းပဲအလုံးထုတ်လိုက်ပါတယ်ကျောင်းကြီးတယောက်ဒေါသတွေကိုမဆိုင်တဲ့ကလေးတွေပေါ်မှာပုံချလိုက်ပြီးကလေးတွေကိုကျောင်းရဲ့ပတ်ဝန်းကျင်ကိုပြေးခိုင်းပါတယ်ဆရာတွေစာသင်တဲ့အခါမှာတော့ကျောင်းသားတွေအကုန်လုံးကမုန်းနေပြီးအတက်မတက်နိုင်မင်းနဲ့အိပ်ပျော်သွားတော့ဆရာကကျောင်းကြီးစီသွားပြီးတော့မဆိုင်တဲ့ကလေးတွေကိုအပြစ်မပေးတဲ့အကြောင်းပြောပါတယ်ဒါပေမဲ့ကျောင်းကြီးကဂရုမစိုက်ဘဲနဲ့ထွက်သွားတော့ငှက်ကိုသူတက်လိုက်မိတာဖြစ်တဲ့အကြောင်းဝန်ခံလိုက်တဲ့အခါမှာကျောင်းကြီးကဆရာလေးကိုတစ်ချက်ရိုက်လိုက်ပါတယ်ထမင်းစားနေတော့မှဆရာလေးကိုအဲ့ဒီကောင်မလေးနဲ့ဝေးဝေးနေဆိုပြီးတော့လူတယောက်ကတတိပေးလာခဲ့ပြီးစေကန်းလာပြတဲ့အခါမှာတော့ကောင်မလေးကဘာမှမဖြစ်ဘူးလို့ပြောတော့ဆရာလေးလည်းထွက်သွားပါတယ်။ကျောင်းကြီးရဲ့သားကတော့ဆေးလိပ်တောက်ပြီးတော့နေရာနဲ့ဆေးလိပ်ပြီးအပေါက်တွေဖြစ်အောင်လုပ်နေပြီးဆရာလေးရေချိုးကန်းဝင်တဲ့အခါမှာတော့ကျောင်းသားတွေကချောင်းကြည့်ပြီးတော့ထွက်ပြေးသွားကြပါတယ်။ဘောင်မီချိုးနေချိန်မှာပဲကောင်မလေးရောက်လာတော့လန့်ပြီးတော့လဲကျသွားပြီးကောင်မလေးကဒါကမင်းကလေးရေချိုးဆောင်လို့ပြောလိုက်တော့ကောင်လေးကလည်းရှက်သွားပါတယ်။အဲဒီလိုနဲ့ကောင်လေးဆောင်ကိုရောက်တဲ့အခါမှာတော့ကောင်မလေးရေချိုးနေတဲ့ပုံစံလေးကိုမျက်စိထဲမှာပြန်လည်မြင်အောင်လာပြီးကျောင်းမှာရုပ်ရှင်ပြတဲ့အခါမှာတော့ကောင်လေးကကောင်မလေးကိုအတူတူကြည့်ဖို့လာခေါ်ပြီးမြဲကောင်မလေးကတော့ညင်းဆိုလိုက်ပါတယ်။ကျောင်းကြီးသားနဲ့တွေ့တဲ့အခါမှာတော့ဆေးလာယူလာလို့လိန်ပြောလိုက်ပြီးမနေ့ရောက်တဲ့အခါမှာတော့ကာယဆရာကကောင်လေးကိုထိုးလိုက်တော့ဆရာဝန်မလေးကဆေးကန်းကိုခေါ်သွားပါတယ်။ဆေးလေးတွေ့တဲ့အခါမှာတော့ကျောင်းကြီးရဲ့သားခဏခဏလာလက်တာလားလို့ကောင်မလေးကိုမေးပြီးကောင်မလေးကဟုတ်တယ်လို့ပြန်ပြောပါတယ်။ကောင်မလေးကအခုနောက်ကကာယဆရာကသူ့ရဲ့ကောင်လေးဖြစ်ပြီးသူ့ကြောင့်ဒီကျောင်းကိုလိုက်လာတာလို့ပြောပါတယ်။အခုတော့လမ်းခွဲလိုက်ပါပြီတဲ့။အဲဒီလိုထပ်ပြောပြီးတော့သူဟာအခုစင်ငယ်ဖြစ်တာကြောင့်ကောင်လေးကိုပြောလိုက်ပြီးအနောက်ကစားပြီးတော့ကောင်လေးနဲ့ကောင်မလေးဟာပို့ပြီးတော့နီးစပ်လို့လာကြပါတယ်။ရုပ်ရှင်ကြည့်ပြီးပြန်လာတဲ့ကောင်မတော့ကောင်မလေးရဲ့အရင်ရေးစားနဲ့ဆုံလေးကြပြီးကောင်လေးကကောင်မလေးကိုလိုက်ရှာပြီးမြဲကောင်မလေးကတော့ရှောင်နေခဲ့ပါတယ်။အတန်းတက်တဲ့ကောင်မတော့ကလေးတွေဟာစကားများနေကြပြီးကောင်လေးကစိတ်တူသွားပါတယ်။အိမ်သားတွေကလည်းမပြီးတဲ့ကောင်မတော့ပို့ပြီးတော့ဒေါသထွက်ရပြီးတယောက်ချင်းစီကိုစားဆိုခိုင်းပါတယ်။ကောင်လေးစားဆိုနေတော့မှတယောက်ကစက်ကူနဲ့ပြစ်ပေါက်လိုက်တော့ဘသူလဲလို့မေးပြီးမြဲမဖြေကြပဲ။နောက်တစ်ခါပြစ်ပေါက်တာကြားတဲ့အခါမှာတော့ဆရာကမြင်သွားခဲ့ပြီးစူလိုက်တော့တဒန်းလုံးကမတက်ရက်နေတဲ့ကောင်လေးကိုစက်ကူတွေနဲ့ပြစ်ပေါက်ကြပါတော့တယ်။ဆရာလုပ်တဲ့သူကတားပြီးမဲ့တားလို့မရဘဲနဲ့တကန်းလုံးကစက်ကူပြန်နေလေထဲမှာဝဲနေပြီးအဲ့ဒီကြောင့်ကကုံမှုချောင်းဆိုတော့စားတော့တဲ့ကလေးကိုဆိုရင်အနိုင်ကျင့်နေတယ်လို့လူတယောက်ပြောပြထားတာကိုသတိရသွားပါတယ်။ဒါနဲ့ပဲဒေါသထွက်သွားပြီးတော့မှတကန်းလုံးချောင်းអော်လိုက်တဲ့အခါမှာအကုန်လုံးကတိတ်ဆိတ်သွားပြီးအခုကတိတ်ပံခေကိုရှောင်းနေပြီးစာမလို့ဘဲနဲ့ကုံမှုပဲစောကြတော့မှလားဆိုပြီးတော့စူပူပြီးတော့မင်းတို့ရဲ့အုံနောက်တွေအကုန်လုံးအလုံးမလို့ဘူးလို့ပြောလိုက်ပါတယ်။ခဏနေတော့အကြောင်းကြီးရဲ့သားရောက်လာပြီးတော့ဆရာလေးကိုထိုးလိုက်တဲ့အခါမှာမတ်တရက်နေတဲ့ကျောင်းသားလေးကလွဲပြီးတော့တခြားကျောင်းသားတွေအကုန်လုံးကဆရာထိုးခံရတာကိုလက်ကုပ်တီးပြီးတော့အားပေးကြပါတယ်။အခန်းထဲကိုရောက်လာပြီးသူဒီကနေထွက်သွားတော့မယ်လို့ကောင်မလေးကိုပြောနေပြီးကောင်မလေးကိုသူနဲ့အတူတူထွက်သွားမလားလို့မေးတော့ကောင်မလေးကအပြင်လောကကြီးကခြေတော့သူဒီမှာပဲနေကျင်တယ်လို့ပြန်ပြောပါတယ်။ဆရာလေးကလည်းသူ့ရဲ့အထုပ်တွေတည်ပြီးတော့အဲ့ဒီကျောင်းကြီးကနေထွက်သွားပြီးကျောင်းသားလေးတယောက်ကတော့သူ့ရဲ့အနောက်ကိုပြေးလိုက်ပြီးနှုတ်ဆက်ပြီးမမီတော့ပါဘူး။